မင်္ဂလာပါ EV's Kitchen ကနေပြန်လဲကြိုဆိုပါရစေ။မကြီးတို့အခုတစ်ပတ်မှာတော့ Halloween recipe တစ်မျိုးကိုလုပ်ပြပေးမယ်နော်။တကယ်တော့လေဒီပွဲတော်ကကိုယ့်ရိုးရာတော့မဟုတ်ဘူးပေါ့နော်။ဒါပေမဲ့ October ကျတော့သူတို့ October 31st မှာအနောက်နိုင်ငံတွေမှာဒီပွဲတော်ကိုကျင်းပလေးရှိတယ်ပေါ့။အဲ့တော့မကြီးကလည်းကိုယ့်ရိုးရာမဟုတ်ပေမဲ့ဒါနဲ့ပတ်သက်ပြီးမုတ်ကလေးတွေလုပ်ရတာဆိုတော့နည်းနည်းလေး fun ဖြစ်တယ်ပေါ့နော်။အဲ့တော့ဘာလေးလုပ်ရမလဲဆိုတာကြည့်လိုက်တော့ဒီမှာတချို့တွေကလေ hot dog ကိုမမ်မီအယုတ်ကလေးတွေလိုမျိုးပေါ့နော်ပတ်တီးတွေပတ်တယ်လိုမျိုးပတ်ပြီးတော့လုပ်ကြတာလေတွေ့တော့ဟာဒါလေးလိုက်လုပ်လို့ရရင်ကောင်းမယ်ဆိုပြီးတော့ပေါ့နော်စဉ်းစားပြစ်တယ် recipe လေးကလည်းလွယ်တယ်ပြီးတော့တကယ်လို့အဲ့ဒီအယုတ်မျိုးမလုပ်ချင်ဘူးဆိုရင်တော့မှကိုယ့်အကိုရှိတဲ့ဒီတခြားပုံစံပေါ့နော်ရိုးရိုးစာပြေမုတ်လုပ်စားရင်လည်းရတာကြောင့်မို့လို့မေကဒီ recipe ကိုရွေးချယ်ပြစ်တယ်ပေါ့နော်အဲ့တော့အခုတော့မေနဲ့အတူတူလုပ်နည်းကိုကြည့်ကြရအောင်နော်အောင်ဆုံးဘာလုပ်မလဲဆိုရင်မေကခရင်းလေးနဲ့နည်းနည်းလေးဖောက်ပေးမယ်ဘေးနားလေးတွေပဲဖောက်မယ်ပေါ့နော်အဓိကကတော့သူကပေါက်ထွက်မှာဆိုလို့ဘာလုပ်မလဲဆိုရင်ဒါကိုမေက microwave ထဲမှာနည်းနည်းလေး30 second 40 second လောက်အပူသွားပေးမယ်ပေါ့နော်ဘာဖြစ်လို့လဲဆိုရင်မေသုံးတဲ့ sausage ကနော်ဒီမှာကြည့်ရင် तू ကအသားအစ်စ်တွေနဲ့လှုပ်ထားတာဆိုတော့လေနည်းနည်းလေးကြက်ဖို့ကကြာတယ်အဲ့တော့ oven ထဲမှာမေတို့က15မိနစ်20လောက်ပဲဆိုရင်မကြက်မှာဆိုလို့ microwave နဲ့အပူသွားပေးလိုက်မယ်နော်စက္ကန့်90လောက်လုပ်လိုက်ရတယ်ပေါ့နော်ဒါပြီးသွားပြီဆိုရင်ခဏဘေးဖယ်ထားမယ်ပြီးရင် puff pastry တစ်ချက်ကိုယူလိုက်မယ်ပေါ့နော်ဒါကအေးတဲ့နိုင်ငံတွေမှာဆိုလို့ရှိရင်တော့သူကအပြင်မှာပို့ပြီးတော့ကြာအကင်ခံနေပေါ့နော်အရန်ပူတဲ့ဒေတာတွေမှာဆိုလို့ရှိရင်လောက်ခံနီးမှာဒီအခဲကန်းတွေကထုတ်လိုက်ပေါ့နော်အဲ့တော့ဒါရှစ်လက်မ puff pastry အဲ့ဒါကိုမိတ်တို့က1 cm လောက်အချောင်းလေးတွေအဲ့လိုမျိုးလိုက်ဖြတ်ပေးမယ်ပေါ့နော်အဲ့တော့စပြီးတော့ဖြတ်တော့မယ်နော်ပြီးရင်လေ cheese ကိုလည်းမေကနည်းနည်းလေးထည့်ပေးမယ်ပိုစားကောင်းကျင်လို့ပေါ့နော် cheese လေးတွေလည်းအဲ့လိုပဲဖြတ်ထားပေးမယ်ဒါလေးဘေးဖယ်ထားမယ်အဲ့တော့ပထမဦးဆုံးဟာကိုစပြီးတော့လုပ်မယ်เนาะအဲ့တော့ cheese တစ်ပြားကိုယူလိုက်မယ်ဒီလိုလေးတင်လိုက်မယ်ပေါ့နော်ပြီးရင်ခုနကလှုပ်ထားတဲ့ဒါဖြတ်ထားတဲ့အပြားလေးကိုယူမယ်ထိတ်မှလာပြီးတော့ပတ်မယ်ပေါ့နော်ဒီမှာသူကမမ်မီခေါင်းဖြစ်မှာအောင်เนาะဒီမှာပြီးရင်ကိုလုံးကိုမှဆက်ပတ်သွားတော့မယ်ပတ်တဲ့နေရာမှာနည်းနည်းတော့သတိထားเนาะသူကဘလို့ဖြစ်ချင်တာလဲဆိုတော့လေမမ်မီကမျက်စိလေးတွေကိုမရထည့်ချင်တာဟုတ်အဲ့တော့မျက်စိထည့်လို့ရမယ့်နေရာကိုခြံထားလိုက်မယ်ပေါ့နော်ဒါဆိုရင်ဒါခေါင်းလေးဖြစ်မှာပြီးရင်ဒီလိုပဲနည်းနည်းတော့ cheese လေးပါတော့နည်းနည်းတော့ကန်ရခက်နေမယ်ဒါပေမဲ့ဖြည်းဖြည်းလေးလှုပ်သွားရင်ရတယ်နော်ဒီလိုမျိုးပတ်သွားမယ်လိုလို့ရှိရင်ဒါလေးနဲ့ဆက်ပြီးတော့ခုနကဆုံးသွားတဲ့နေရာမှာဆက်ပတ်လိုက်အောင်မယ်ပေါ့နော်ဒါဆိုရင်တော့တစ်ခုပြီးသွားပြီဒီနေရာလေးကတော့ခဏနေမှာမျက်စိထည့်မယ်ပေါ့နော်အဲ့တော့ပတ်တီးစည်းသလိုမျိုးပဲအမှန်မှတော့ဟိုဘက်ဒီဘက်ထိုင်အောင်ပိုကောင်းတယ်နော်ဒီအတိုင်းပဲကျန်တာတွေကိုလည်းဆက်လုပ်ကြမယ်အခုမဲကြီးတို့9ခုဒီ sausage 9ခုပြီးသွားပြီပေါ့နော်အဲ့တော့ oven ထဲမှာသွားပြီးတော့ဖုတ်မယ်နော်မဲကြီးက oven ကို190 degree အပူပေးထားတယ်အဲ့ဒါကိုမိနစ်20လောက်ဖုတ်ပေးမယ်နော်ကဲမုံလဲထွက်လာပြီဒါစွတ်စွပေါင်းမဲကြီးက23မိနစ်လောက်ဖုတ်လိုက်ရတယ်ပေါ့နော်တချို့ပတ်တီးလေးတွေကပြေတယ်ဒါပေမဲ့ကိစ္စမရှိဘူးကိုယ့်ကိုလှုပ်လို့ရှိရင်တိတ်ချလေးပေါ့နော်ဒီစီးလှုပ်ထားတဲ့အပိုင်းလေးတွေကိုအောက်မှာထားလိုက်ပေါ့နော်အဲ့တော့မိတ်တို့ကအခုမျက်လုံးလေးတွေထည့်တော့မယ်ပေါ့နော်ဒီဟာလေးတွေဆိုရင်ထည့်လို့ရတယ်လေဒီဘက်မှာမျက်လုံးအတွက်ကို cheese အနှစ်ကလေးပေါ့နော်ဒါမှမဟုတ်ရင်လည်းသူတို့ဗာလဲဟို mustard တွေပါတယ်လေအဲ့ဒါမျိုးလည်းသုံးလို့ရတယ်ပေါ့နော်အဲ့တော့ဒါလေးနဲ့မိတ်ကမျက်လုံးလေးထည့်ပေးမယ်ပေါ့နော်
ကဲဒါဆိုရင်တော့မမ်မီအယုတ်ကလေးတွေပြီးသွားပြီပေါ့နော်ဒါကတော့ for fun ပေါ့နော်တကယ်လို့ကိုကဒါမျိုးမလုပ်ချင်ဘူးဆိုရင်လေ puff pastry နဲ့ခုနကလိုပဲအကုန်လုံးကိုလိမ့်လိုက်ပေါ့နော်အဲ့ဒါဆိုရင်ပို့ပြီးတောင်မှပဲဒီမျက်လုံးတွေမှာထည့်စရာမလိုပေါ့နော်ဒါဆိုရင်လက်ဖက်ရည်ချင်းအစာပြေအတွက်လည်းဒါမချိုတဲ့ဒါ snacks လေးပေါ့နော်ဆိုပြီးတော့အကုန်လုံးအတွက်အဆင်ပြေမယ်လို့ထင်တယ်နော်ကဲအခုဆိုရင်မရီတို့ရဲ့ဒါ Halloween special ပေါ့နော်အယုတ်ကလေးတွေပြီးသွားပြီလောက်ရတယ်လည်းအားလွယ်တာမဟုတ်လို့အားလုံးအတွက်အဆင်ပြေမယ်လို့ထင်ပါတယ်မရီတို့နောက်မှပဲတွေ့ကြမယ်နော်